မင်းသားဒေါင်းနဲ့စသည့်အချိန်တော်ကအမှတ်တရလေးတွေကိုပရိသတ်တွေအတွက်ထုတ်ဖို့ပြောကြားလာခဲ့တဲ့မင်းသမီးပိုင်ဖြိုးသူဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးအခုတကမှဆိုရင်တော့ကျုံဆောင်ပိုင်ဖြိုးသူကမင်းသားကြီးဒေါင်းနဲ့စသည့်ခဲ့တဲ့အချိန်တော်ကအမှတ်တရလေးတွေကိုအခုလိုမျိုးပြန်လည်ပြောပြလာခဲ့ပါတယ်ကျုံဆောင်ပိုင်ဖြိုးသူကဒေါင်းကိုစသည့်တဲ့အချိန်ကဒီမင်းသားကအရန်ပဲမြရည်လို့ထင်ခဲ့ပေမဲ့လေတကယ်တော့သူကကောင်းနေတာအသက်ရွယ်လေသူတော့ပြောမနာဆိုမနာပဲဒေါင်းကမင်းကလေးရဲ့အရန်ကြိုက်တဲ့ SKB ပါဆိုပြီးတော့ပြောပြလာခဲ့ပါတယ်ကျိုးဆောင်တောင်းကလည်းတူတူနဲ့စသည့်တုန်းကညှိရခက်မဲ့မင်းသမီးလို့ထင်ခဲ့တာဒီကနေ့ကျတော့သူနဲ့အလုပ်လုပ်ရတာအရန်အဆင်ပြေပါတယ်နှစ်ယောက်စလုံးကလည်းကောက်တီးရေးဆိုတော့ပေါင်းလို့ရတယ်ဆိုပြီးတော့ပြောပြလာခဲ့ပါတယ်ဆယ်လီပေါ်ပရိသတ်ကြီးတို့လည်းပြန်လဲကူယူတင်ဆက်ပေးလိုက်ရပါတယ်ဟုတ်ကဲ့ပါဆုံးထိကြည့်ရှုပေးကြပရိသတ်ကြီးကျေးဇူးအထူးပဲတင်ရှိပါတယ်အမှုပညာတင်လေးတွေကိုပေါ့ပေါ့ပါပါလေးကြည့်ကြရင်တော့ဆယ်လီပေါ်ချန်နယ်ကို Subscribe လေးနေကြဖို့မမေ့နဲ့နော်